မျိုးသားပြည်လည်တည်မြဲရေးနဲ့ညဉ့်ညဉ့်ရေးဘူဌာန NRPC ကတာဝန်ရှိသူတွေနဲ့မြောက်ပိုင်းမဟာမိတ်အဖွဲ့၄ဘွဲ့တို့သစ်စပွဲကိုရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့ကကုန်တယ်ကြီးများအသင်းခန်းမမှာဧပြီလ30ရက်နေ့မှာကျင်းပနေပါတယ်။သစ်စုံပွဲကိုတက်ရောက်လာခဲ့တဲ့ TNL ရဲ့အထွေထွေအသွေးရင်းမှုဖြစ်သူဗိုလ်မှူးချုပ်တာဖုံးကျော်ကတော့ဒေသတွင်းကအပြစ်ခတ်ရစဲရေးတိုက်ပွဲတွေရပ်တန့်ရေးအတွက်အဓိကဆွေးနွေးသွားမယ်လို့ပြောဆိုပါတယ်။လက်ရှိဆိုရတပ်ဖွဲ့နဲ့တိုက်ပွဲတွေဖြစ်နေတဲ့ရခိုင်တပ်မတော်မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော်ကိုကန့်တပ်မတော်ပလောင်မျိုးသားလွတ်မြောက်ရေးတပ်မတော်ကချင်လွတ်လပ်ရေးတပ်မတော်တို့တက်ရောက်နေကြပါတယ်။အဲ့ဒီအပြင်ရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တပ်မတော်မြောက်ပိုင်းဝါပြည်သွေးစည်းညွညွရေးပါတီတပ်မတော်ကကိုယ်စားလှယ်တွေနဲ့တက်ရောက်နေကြပါတယ်ခင်ဗျာ။